မင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကိုကတငယ်ချင်းအပ်ထားပြီးတော့ကိုကိုပြန်မလက်ခံတဲ့တငယ်ချင်းတွေကိုဘယ်လိုမျိုးပြန်ချိမလဲပြီးတော့ cancel လုပ်ပြီးတော့ဘယ်လိုမျိုးပြန်ဖြတ်မလဲဒါဆိုရင်ဒီဗီဒီယိုလေးကိုကြည့်လိုက်ပါပထမဆုံးနဲ့လူယုံနေရကိုနေလိုက်ပါလူယုံနေရနေပြာနဲ့ဒီနေရာရောက်ပြီဆိုရင်တော့ CEO ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါ CEO နှိပ်ပြာနဲ့ဒီအပေါ်မှာရှိတဲ့အဆက်30ကိုနှိပ်ပေးလိုက်ပါဒီနေရာရောက်ပြီဆိုရင်ဒီအောက်မှာရှိတဲ့ fusion reset ဆိုတဲ့နေရာကိုထပ်ပြီးတော့နှိပ်ပေးလိုက်ပါဒီနေရာရောက်ပြီဆိုရင်တော့ကိုကတငယ်ချင်းအပ်ထားပြီးတော့ကိုကိုလက်မခံတဲ့တငယ်ချင်းတွေကိုဒီနေရာမှာတွေ့ရမှာဖြစ်တယ်။ Okay ဒါဆိုရင်သူတို့ကိုဘယ်လိုမျိုး cancel ပြန်လုပ်ပြီးတော့ပြန်ဖြတ်မလဲ။ကိုကလက်မခံတော့လဲတငယ်ချင်းတွေကိုပြန်ဖြတ်ရှင်းနေဆိုရင်တော့ကိုကမအပ်တော့ဘူးဆိုရင်တော့ဒီအမယ်ရှိတဲ့ cancel ဆိုတဲ့နေရာကိုနှိပ်ပြလိုက်ပါ။ဒါဆိုရင်တော့ကိုကသူ့ကိုတငယ်ချင်းအပ်ထားနေပြီးတော့ပြန်ဖြုတ်လိုက်ပြီးဖြစ်ပါတယ်။ Okay ဒါဆိုရင်တော့တငယ်ချင်းတွေကိုကိုအပ်ထားပြီးတော့သူကပြန်လက်မခံရင်ဘယ်လိုမျိုးပြန် cancel လုပ်ရမယ်ဆိုတော့ဒီလိုလေးလို့ထင်ပါ Facebook မှာတငယ်ချင်းတွေကိုလာအပ်ထားရင်မကြိုက်တော့ဘူးတငယ်ချင်းတွေထပ်ပြီးတော့လက်မခံကျင်တော့ဘူးဆိုရင်ပိတ်ထားလို့ရပါတယ်ဒါဆိုရင်ဘယ်လိုမျိုးလုပ်မလဲပထမဆုံးနဲ့ကျွန်တော်တို့ကညာဘက်မှာရှိတဲ့မြေကြောင်တုံးကြောင်ကိုနှိပ်လိုက်မယ်အပေါ်ဆွဲတင်လိုက်မယ်အပေါ်ဆွဲတင်ပြရတဲ့ဒီအောက်မှာရှိတဲ့စတင်ရန်ပါပဲစည်းဆွဲနေရာရှိတဲ့အဒီတင်ရာကိုနှိပ်ပြလိုက်မယ်ပြီးရင်ကျွန်တော်တို့ကစတင်ကိုထပ်ပြီးတော့နှိပ်ပြလိုက်မယ်စတင်ကိုနှိပ်ပြရတဲ့ကျွန်တော်တို့ကဒီနေရာရောက်ပြီဆိုရင်အပေါ်ကိုဆွဲတင်လိုက်မယ်ဒီနေရာမှာ how people fan and connect user နေရာရှိရဲ့အဲ့ဒီနေရာကိုတစ်ချက်နှိပ်ပေးလိုက်မယ်။ဒီနေရာရောက်ပြီဆိုရင်တော့ကျွန်တော်တို့ကဒီအပေါ်ဆုံးမှာရှိတဲ့ concern your friend loser ဆိုတာရှိရဲ့အဲ့ဒီနေရာကိုတစ်ချက်နှိပ်ပေးလိုက်မယ်။ဒီနေရာရောက်ပြီဆိုရင်ကျွန်တော်တို့က ever ရောက်မှာဒီအဆက်လေးရှိနေတယ်။ကျွန်တော်တို့ကကိုယ့်ကိုတငယ်ချင်းတွေကလာအပ်ထားရင်မကြိုက်တော့ဘူး။ကိုယ့်ကိုတငယ်ချင်းတွေကလာအပ်မစေချင်တော့ဘူးဆိုရင်တော့ကျွန်တော်တို့က friend of friend ဆိုတဲ့နေရာကိုအဆက်လေးပြောင်းပေးလိုက်မယ်။ဒီလိုမျိုးပြောင်းပေးလိုက်မယ်ဆိုရင်ကိုယ့်ကိုတငယ်ချင်းတွေကလာအပ်လို့ရမှာမဟုတ်တော့လို့ကိုယ့်ကိုတငယ်ချင်းတွေကလည်းအပ်လို့ရမှာမဟုတ်တော့ပါဘူး။ Okay ဒါဆိုရင်ကိုယ့်ကိုတငယ်ချင်းတွေကပြန်ပြီးတော့အစေချင်တယ်အပ်လို့ရအောင်လုပ်မယ်ဆိုရင်တော့ကျွန်တော်တို့ကဘယ်လိုမျိုးပြန်လုပ်မလဲ။ဒါဆိုရင်အဲ့ဒီနေရာကိုပဲတစ်ချက်ပြန်နှိပ်လိုက်။နှိပ်ပြန်တော့ကျွန်တော်တို့က fan of fan ဆိုတဲ့နေရာအဆက်လေးကိုကျွန်တော်တို့က ever ရအောင်ထပ်ပြီးတော့ပြောင်းပေးလိုက်။ဒီလိုမျိုးနှိပ်ပေးလိုက်မယ်ဆိုရင်တော့ပုံမှန်လိုပြန်ဖြစ်သွားပြီ။တငယ်ချင်းတွေကကိုယ့်ကိုပြန်အပ်လို့ရတယ်လို့ကိုကလည်းလက်ခံလို့ရသွားပြီ။ Okay ဒါဆိုရင်တော့ကိုယ့်ကိုတငယ်ချင်းတွေကလာမအပ်စေချင်တော့ဘူးဆိုရင်ဘယ်လိုမျိုးပိတ်ထားရမလဲဆိုတော့ဒီချိန်နားလဲတော့လောက်ပြီလို့ထင်ပါတယ်။ဒီဗီဒီယိုလေးကိုကြည့်နေတဲ့လေဆိုရင် like share လေးပြုလုပ်ပေးပါ။